ရပဲလို့နေရသူတို့လူကြီးမင်းကို we lab ဖြစ်တယ်ဆိုပြီးတော့ Facebook မှာ group ထောင်လို့အခုခွင့်ခံလိုက်ရတယ်တဲ့ချစ်ပုံချင်းပြီးမမှန်လို့ပေါ့ဗျာလူကြီးမင်းကိုချစ်တယ်ဆိုတာကမိမှန်လမ်းမှန်နဲ့ချစ်ရတာဗျာသူရလူကြီးမင်းတယောက်ကိုချစ်ပုံချင်းပြီးကဆိုင်ဆိုင်ခိုင်းလာလို့ချစ်ပုံနဲ့မတူပါဘူးမောင်တန်တို့ကတော့လူကြီးတယောက်ထဲကွက်ချစ်တာမဟုတ်ပါဘူးအစိုးရမင်းနဲ့အကုန်လုံးကိုချစ်တာပါမနဲ့အေးရနိုးရနဲ့အစိုးရမင်းနဲ့လူကြီးတွေကြမ်းမာပါသေးရေလိုအေးပြီးတော့ပန်းလိုလမ်းပါသေးဆိုပြီးတော့စဆုတောင်းတော့တာပဲဗျာသူတို့ကြမ်းမာမှတိုက်ပြည့်အတွက်အလုံးလုံးနိုင်တိုက်ပြည့်အတွက်အလုံးလုံးနိုင်မှမောင်တန်တို့ဘဝတိုးတက်မယ်မဟုတ်လားဒါကြောင့်မောင်တန်တို့ရဲ့အိမ်ဦးကမ်းမှာအစိုးရလူကြီးမင်းတွေရဲ့ပုံကိုချိတ်ဆွဲထားတာပေါ့ဗျာမိဘဘုံတို့ဘာတို့မှဖုံတင်တင်လိုက်မယ်အဲ့ဒီဓာတ်ပုံတွေမှာတော့ဖုံလုံးဝမရှိစေရပါဘူးမိဘထက်ကိုတန်ဖိုးထားချစ်တာပေါ့ဗျာမောင်တန်တို့ကိုအုတ်ချုပ်စီမံပေးနေတဲ့တိုက်ဒေသကလူကြီးမင်းရဲ့ Facebook ဆိုရင်လည်းဗျာသူဘာတင်တင်အရင်ဆုံးမြင်ရအောင်လုပ်ထားပါတယ်ဗျာသူတခုခုတင်လိုက်ပြီဆိုတာနဲ့ပြေးပြီးတော့ကြည့်ကြိုးစားပါတို့အာတင်ထားတို့ဆိုတာလဲရေးရသေးတာဗျာဓာတ်ပုံဆိုရင်လည်းတပုံချင်းစီလိုက်ကြည့်ပြီးတော့သူ့ရဲ့မျက်နှာလေးမကောင်းရင်အလုံမြန်ပင်ပန်းနေသလားတညာလုံးအလုံးလုံးထားလို့အေးရင်မဝဘူးလားအရေးတကြီးကြီးနဲ့နေရတာပေါ့ဗျာနောက်ပြီးတော့သူတင်တဲ့ပုံလေးတွေမှာကောင်းတဲ့ပုံလေးတွေလှတဲ့ပုံလေးတွေကြီးညိုခြင်းစရာပုံလေးတွေတွေ့ရင်လဲစိတ်ထားရသေးတာဗျာအခုဆိုရင်မောင်တန်တို့ရဲ့ဖုန်းထဲမှာပုံထောင်ချီရှိနေပါရောလား Facebook မှာချစ်ယုံနဲ့ချစ်လို့ဘယ်ပြီးမလဲအဝိုင်းနေမှာမီးပွိုင်တိုက်တော့ဆိုရင်လေကားတွေပိတ်လူတွေစိတ်တူနေတာတွေ့တော့စောင့်ကြည့်ပါဦးအောင်မြင်တော့မှာပါအောင်မြင်သွားရင်မြို့ရဲကို15မိနစ်နဲ့ရောက်ကိုရောက်မှာပါဆိုပြီးတော့ပြောရဒီလိုနဲ့မီးပွိုင်ကြီးတွေရက်သွားတော့ပြောစရာမလိုဘူးပေါ့ဗျာလမ်းမှာဂျိုင်းကွက်ကြီးတွေတွေ့ရင်လေကားတွေအရန်မောင်းပါဆိုလို့စေတနာနဲ့မပြင်းမဲထားတာပါဆိုပြီးတော့ကျေးဇူးတင်ရကျေးဇူးတင်တာလည်းမမှားဘူးညို့ဒီဂျိုင်းနေတာမရှိရင်ကားတွေအရန်မောင်းတော့ရင်တိုက်မှုတွေဘာသာဖြစ်လာနိုင်တယ်မဟုတ်လားအခုလိုဂျိုင်းကွက်ကြီးတွေရှိတော့ကားတွေလည်းဖြည်းဖြည်းမောင်းရင်တိုက်မှုဖြစ်မှလည်းစိုးရင်စရာမရှိတော့ဘူးပေါ့မီတာကတွေတက်ပြီးတော့မီးပြက်ပြန်တော့လေကျေးဇူးတင်လိုက်တာဗျာကျွန်တော်တို့လူပြည်သူတွေအကုန်ကြများမှာဆိုလို့စေတနာနဲ့မိဖြတ်ပေးထားတာလေဘယ်လောက်ချစ်ဖို့ကောင်းတဲ့အမှောင်လေးလဲဗျာဆိုပြီးတော့ Facebook ပေါ်မှာတက်တက်ရေးရတာအမောမြို့ဆိုရင်လဲဗျာဟိုရင်ခက်ကမြို့နဲ့အခုမြို့ဘယ်လောက်ပြောင်းလဲသွားပြီလဲဆိုတာရှင်းရှင်းကြီးကြည့်ရသေးတယ်ဗျာလမ်းမီးတွေလင်းထိန်နေပြီဆိုရင်အရင်ခက်ကဘလို့မှောင်ကြောင်းအခုခက်မှာဘလို့လင်းထိန်နေကြောင်းလူကြီးရဲ့ကျေးဇူးတွေကြောင့်ဒီလိုလင်းနေတာဖြစ်ကြောင်းပြောရသေးတယ်ဗျာအမိုက်တွေသိမ်းနေတာတွေ့ရင်လေအရင်တော့ကအမိုက်ကားမလာလို့ဘလောက်ညစ်ပတ်ကြောင်းအခုဆိုရင်နိုင်ငံတကာစနစ်တွေကိုကျင့်သုံးပြီးတော့အမိုက်သိမ်းနေတာဖြစ်ကြောင်းပြောရတာပေါ့မကြခင်မှာမိုးပြန်လမ်းမကြီးတွေကိုရီးယားနိုင်ငံမြို့တော်ကြီးလိုမြို့တစ်ကြီးတွေမြင်ရတော့မှဆိုတဲ့သတင်းကြားရင်သူများကိုဖောက်တယ်ချလာတာလေအာရုံပေါက်တယ်ဗျာကိုရီးယားနိုင်ငံရဲ့မိုးမျောတိုက်ကြီးတွေပုံကိုလိုက်ရှာပြီးတော့ဒီလိုဖြစ်မှာဆိုပြီးတော့ Facebook ပေါ်လဲတင်အသိတွေကိုလည်းပြအားလုံးပါစပ်အဟောင်းသားဖြစ်အောင်ပြောရတာပေါ့။နောက်ကိုလူကြီးရဲ့နောက်ကျောင်းတွေကိုလည်းလိုက်မေးရသေးတယ်။မိဘမျိုးရိုးဘလောက်ချမ်းသာကြောင်းဘလို့အနစ်နာခံခဲ့တာဆိုတာလည်းရေးပါသေးတယ်ဗျာ။ရေးရုံနဲ့ပဲဟုတ်မလဲ။စကားဆက်မိတိုင်းလည်းပြောပြပါသေးတယ်။တမိုင်းဆိုတာမအောင်လေ့လာထားရတယ်မဟုတ်လား။တခုတော့ရှိတယ်။ကိုလူကြီးကိုဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့လာဝေပဲလုံးဝအထင်မခံဘူးဗျာ။ကိုလူကြီးကိုမကြခဏဝေဖန်နေတဲ့သူတွေကိုလည်းစောင့်ကြည့်ရပါသေးတယ်။သူတို့ရဲ့နောက်ကျောင်းကဘလို့ရှိသလဲအိမ်နောင်ကြီးဖောက်ပြန်ဘူးလားငငယ်တော့ကဘာတွေလုပ်ခဲ့ဘူးလဲရှိသားများခဲ့ဘူးလားစီးပွားရေးမှာရောဘာတွေလုပ်နေသလဲဖဲဝိုင်းထောင်ဘူးလားဖဲရိုက်တက်လား KTV သွားတက်လားမျက်ခြေမပြတ်စောင့်ကြည့်စုံစမ်းနေရတာပေါ့ဗျာကိုလူကြီးကိုစန့်ကျင်ပြီးဆန္ဒပြတာတွေဘာတွေဆိုလဲတကူးတကားကိုသွားပြီးတော့မင်းတို့တည့်ရဲ့ဘလောက်ရလဲဆိုတာမေးရပါသေးတယ်ဗျာအဲ့လိုသွားလို့တော့ဟိုလူတွေကရိုက်မှာမကြောက်ဘူးလားဆိုရိုက်လေကောင်းလေပေါ့ဗျာလူကြီးကထောက်ခံပွဲလုပ်မယ်ဆိုဘာကိုထောက်ခံခြင်းလဲအစင်သိမ့်မယ်ကန့်ငယ်ပွဲလုပ်မယ်ဆိုရင်လဲဘာကိုကန့်ငယ်ခြင်းလဲလာထားဗျာနေပူထဲမှာလုံမလားမိုးရွာထဲမှာလုံမလားကို့ထမင်းဘူးကို့ထည့်ပြီးတော့သွားတာဗျာခင်ဗျားတို့သတင်းတွေဘာတွေမှာသတိထားကြည့်မိမောင်တန်တို့ကိုရှေ့ဆုံးကမြင်ရမှာပါလူကြီးကိုဘလောက်ချစ်တယ်လဲဆိုရင်လူကြီးအကြောင်းစာရီကြပြာလေးလဲရေးထားပါသေးတယ်ဗျာခင်ဗျားတို့တပုတ်လောက်တော့ဖတ်ပြခြင်းလေးတယ်ပြည်သူအကျိုးသူမျှော်ကိုပြီးရှေ့ဆောင်လမ်းပြမနာမနေကြိုးစားနေသည်ငါတို့လူကြီးတော်တကိုတဲ့ဘယ်လောက်လှတဲ့ကြပြလေးလဲဗျာမောင်တန်တို့ရဲ့အချစ်တကိုလူကြီးတွေမသိလေကိစ္စမရှိပါဘူးသိစရာလည်းမလိုအချစ်ဆိုတာကသိဖို့မှမလိုတော့ဘူးဒီလောက်ဆိုရင်မောင်တန်တို့တယောက်ဘယ်လောက်ချစ်တယ်မှခမရုံလည်းသိပါဘူးနော်မောင်တန်တို့လိုနီးမှန်လမ်းမှန်နဲ့ချစ်တယ်မယ်ဆိုရင်ခမရုံလည်းငပိကြော်မစားရတော့ဘူးပေါ့ဗျာလူကြီးကလည်းသဘောကျမှာပါဒီလိုမှမဟုတ်ဘဲနဲ့မချစ်တဲ့ချစ်တဲ့နဲ့ချစ်နေရင်တော့လူကြီးကိုမချစ်ပါနဲ့နိုင်ငံကျော်အဆိုတော်ဆိုင်းဆိုင်းခိုင်းလံလို့ပဲတွားချစ်တာဘေးအကင်းဆုံးပေါ့ဗျာသူကသူ့အပေါ်ဘလောက်ပဲချစ်ချစ်
တရားမှမဆွဲတာကို